Okay, TBH Labs နဲ့ကြိုဆိုပါရစေဒီနေ့ကျွန်တော်တို့မြန်မာငွေ3သိန်းဝန်းကျင် budget phone တစ်လုံးကို review လုပ်ပေးမယ်ဆိုဒီနေ့ဗီဒီယိုဖြစ်မြောက်ရေးကိုကူညီပေးထားတာတော့ကြော် mobile မော်ဒယ်မြန်ရဖြစ်ပါတယ်ဖုန်းတွေကိုလက်လီပဲဖြစ်ဖြစ်လက်ကားပဲဖြစ်ဖြစ်ဈေးတက်တာနဲ့ပစ္စည်းမှန်မှန်ကန်ကန်လိုချင်တယ်ဆိုလို့ရှိရင်ကြော် mobile မော်ဒယ်မြန်ကိုတစ်ချက်တွားကြည့်လိုက်ပါကျွန်တော်တို့ description ထဲမှာလည်းကြော် mobile မော်ဒယ်မြန်ရဲ့ page ကို mention လေးခေါ်ပေးထားပါတယ်Xiaomi ရဲ့ sub brand ဖြစ်တဲ့ Poco ကနေလုပ်ထားတဲ့ Poco C40 ပါ။သူအခုငွေဈေးနဲ့3သိန်းဖြစ်တဲ့အတွက်သူဒေါ်လာ100ဝန်းကျင်လောက်ပဲရှိတဲ့ smartphone အများကြီးမမျှော်လင့်ထားဖို့တော့လိုတယ်။ဒီနှစ်တွေနဲ့မတူတော့ခုခေတ်ကလေ။ဆိုတော့တခုကောင်းတာကသူ Poco phone ဖြစ်တဲ့အတွက် China ROM ဘာညာမရှိဘူး။ Google Play Service ဘာညာအကုန်ပါတယ်။အဲနောက်စရာမရှိဘူး။ MIUI 13နဲ့လာတယ်ဆိုပေမဲ့ Android version က11ပဲရှိတယ်12ထွက်တာတော့မှတစ်နှစ်ကြော်ပြီ။ဘာကြောင့်အခုထိ11လဲ။အဲ့ဒါတော့သဘောမပေါက်ဘူး။ဒါပေမဲ့လည်း budget phone ဆိုတော့လေဗျာ။လေလား။အပြစ်ပြောနေစရာရလို့တော့မဟုတ်ဘူး။ကျွန်တော်တို့ကိုရောက်နေတဲ့ဖုန်းက Power Black ဆိုတဲ့အမဲအောင်။သူက Redmi 10C နဲ့တော်တော်လေးဆင်တယ်။ဖုန်းရဲ့အနောက်ဘက်ချမ်းကသူက matte finish နဲ့လာတယ်။သူကလက်ရမထင်အောင်လို့ texture လေးတွေထည့်ပေးထားတယ်။ဆိုတော့ကန်ရတဲ့ hand feeling ကတော့မဆိုးဘူးပေါ့နော်။ body တစ်ခုလုံးကတော့ hard plastic ပဲ။ camera cutout ကို student ပုံစံလုပ်ထားတယ်။ဘေးမှာ Poco ဆိုတဲ့ branding ပါမယ်။အဲ့ဒီအောက်နားမှာ physical fingerprint scanner ပါတယ်။ physical fingerprint scanner ကိုအနောက်ဘက်မှာထည့်တာတော့အပြစ်ပြောစရာမရှိပေမဲ့အလွယ်တကူစမ်းလို့မလွယ်တာဘေးကဒီမျက်နှာပြင်နဲ့တကြီးနဲ့ဖြစ်နေတာအဲ့ဒါတော့သိမမိုက်။ဖုန်းရဲ့ညာဘက်ချမ်းမှာ power နဲ့ volume button တွေရှိမယ်။နေရတာပုံမှန်ပဲအပြစ်ပြောစရာလို့မရှိဘူး။အရှိဘက်ချမ်းမှာကျတော့ဘေးပေါင်အထူကြီးတွေအောက်ကချင်းအထူကြီးတွေ water drop notch ကြီးတွေအဲ့ဒါနဲ့အတူ 6.7 inch display ကိုတွေ့ရမယ်။အလေးချိန်က204 gram ရှိတယ် 9.2 mm ထူတယ်ဆိုတော့လက်ထဲမှာကင်လိုက်တာနဲ့သူကထူထူလေးလေးပေါ့နော်တီးတာတယ်ထူအားချင်းအကြောင်းရင်းကသူ့ရဲ့ main selling point တွေကတခု 6000 mAh battery storage က3သိန်းတန် base model ကို 32GB ROM 3GB RAM နဲ့လာတယ် dual sim ကိုမှသူက SD card slot တက်ထပ်ပါတဲ့အတွက် storage ကတော့ပြဿနာသိမရှိဘူးပြဿနာရှိတာ display သူ display မှာ 720p plus IPS panel ဖြစ်တဲ့အတွက် viewing angle ဘာညာတော့အဆင်ပြေတယ်color တွေကလည်း vibrant တော့အရင်မဖြစ်ဘူးဆိုပေမဲ့အရင်မွဲချောက်နေတော့မဟုတ် refresh rate က 60Hz ပဲဘာပဲဖြစ်ဒေါ်လာ100ဝန်းကျင်မှာတော့ display ကအတန်အသင့်ကောင်းတဲ့လောက်ကတော့ကောင်းပါလေပေါ့နော်တခုရှိတာကျွန်တော်ရှေ့တုန်းကပြောသလိုပဲ 6.7 inches display မှာ 720p ကတိတ်တော့အထာမရှိတော့နော်တော်တော်လေးဟော crisp မဖြစ်တော့ဘူးသေချာကြည့်ရင်ဖွဲ့တယ်ဘာညာဖြစ်နေပြီခေတ်ကပြီးတော့ speaker ကလည်း stereo speaker မဟုတ်ဘူးdown firing ကိုမှ mono speaker ပဲပုံမှန် multimedia usage အတွက်ကတော့လုံလောက်ပါတယ်ဒီဖုန်းမှာထူးဆန်းတာသူ့ရဲ့ SoC ကျွန်တော်တို့တခါမှမမြင်ဘူးသူက JLQ JR 910ဆိုတဲ့11 nanometer SoC ကိုသုံးတာသူကလိုက်ရှာကြည့်တဲ့လောက်ကဒီ JLQ ဆိုတဲ့ company က IoT device တွေနဲ့ budget smartphone တွေအတွက်သူက SoC အဓိကထုတ်ပေးတဲ့ company 2019လောက်ကမှစပြီးတော့တည်ထောင်တာပြီးတော့အဲ့ဒီ company မှာ Qualcomm ကလည်းတည်ထောင်တဲ့သူအနေနဲ့ပါတယ်ဆိုတော့သူရဲ့ SoC တွေက Qualcomm စီကနေပြီးတော့ပဲပြန်ပြီးတော့ customize လုပ်ထားတာဖြစ်နိုင်တယ်ပြီးတော့ဒီ JLQ JR510 ရဲ့ 4G modem ရော hexagon DSP ရော Bluetooth ရော Wi-Fi modem တွေရောအကုန်လုံးက Qualcomm စီဟာတွေကိုသုံးထားတာအဲ့ဒါတွေကို kernel driver မှာတွားပြီးတော့ကြည့်လို့ရတယ်ပြီးတော့ဒီ SoC က 8 မှာ 2GHz A55 core 4ခုရယ် 1.5 GHz A55 core 4ခုရယ်သုံးထားတာသူရဲ့ performance က Snapdragon 450 MDK မှာဆိုလို့ရှိရင် Helio G35 ဝန်းကျင်လောက်ရှိတယ်ဆိုတော့ budget SoC ပဲတကယ်လည်းသုံးရတာတော့အရင်မကောင်းဘူး app အဝင်အထွက်တွေမှာ loading လုပ်တာကြာတယ်နည်းနည်းစိတ်ရှည်ရတယ် benchmark တွေကတော့ကျွန်တော်တို့အခုမှပြထားတဲ့ Snapdragon 450 ဝန်းကျင်ပါပဲဆိုတော့ gaming အတွက်အရင်အဆင်ပြေတဲ့အထက်မှာတော့မပါဘူး mobile legend ကိုဒီလောက် setting မှာဒီလောက် FPS ရတယ်PUBG မှာဒီလောက် setting ဒီလောက် FPS ရတယ်ဆိုတော့ camera ကရုပ်တရက်ကြည့်လိုက်လို့ရှိရင်သုံးလုံးလုံးထင်ရကောင်းထင်ရစရာရှိတယ်တကယ်တမ်းကတော့နှလုံးပဲပါတယ်30 megapixel main camera ရဲ့2 megapixel depth sensor ရဲ့ဒါပဲ budget phone ရဲ့ထုံးစံတိုင်းပဲအလင်းရောက်လုံးလောက်ရရဲ့အခုပြထားသလောက်အနေထားလေးပေါ့နော်မဆိုးပါဘူးဆိုတဲ့အနေထားလေးရတယ် depth sensor ပါတဲ့အတွက် portrait mode မှာဒီလိုမျိုးလေးတွေထွက်တယ်အလင်းရောက်နေတဲ့အချိန်ရရင်တော့အခုလိုမျိုးပေါ့နော်ဖွယ်ပြဲနေတဲ့ noise များနေတဲ့ပုံကြီးတွေ့ရမယ် focal length တစ်ခုပဲ
ultra wide တွေ tele တွေအဲ့ဒါတွေတော့တော့မမျောလင်းနဲ့ battery က 6000 mAh ဆိုတော့တော်တော်လေးကိတ်တယ်။ပုံမှန်သုံးမယ်ဆိုလို့ရှိရင်2ရက်လောက်ထိအသုံးခံတယ်။ heavy user ဆိုလို့ရှိရင်တော့1ရက်ခွဲပေါ့နော်။အပြန်သွင်းမှုအတွက်ကကြတော့သူအရင်မမြန်ဘူး။ဒါပေမဲ့ fast charging လို့ခေါ်လို့ရတဲ့18W fast charger support လုပ်တယ်။သူရဲ့ဘူးထဲမှာပါတဲ့ adapter 10W ပဲ။ဆိုတော့ 18W fast charging လိုချင်တယ်ဆိုလို့ရှိရင် adapter ထပ်ဝယ်ရမယ်။ overall ပေါ့နော်ဒီဖုန်းကဘယ်လိုနေလဲ။ဘယ်လိုလူတွေအတွက်ဖြစ်မလဲ။ဒီဖုန်းရဲ့အဓိကအားသာချက်ကကျွန်တော်မြင်တဲ့လောက်ကတော့ battery လို့ပြောလို့ရတယ်။ကျန်တဲ့အပိုင်းတွေမှာတခြား budget ဖုန်းတွေထပ်ပို့ပြီးတော့ကောင်းနေတာပို့ပြီးတော့တည်တာနေတာလို့မရှိဘူးအထူးသဖြင့် SoC brand အသစ်ကိုသုံးရတာမှာနည်းနည်းလေးကကြည်လေးတော့ဖြစ်စီတယ်တိတ်စိတ်မချရသေးဘူးပေါ့နော် mainstream SoC မဟုတ်တဲ့အတွက် service လုပ်ရတဲ့အပိုင်းမှာလည်းပိုခက်ကောင်းခက်နိုင်တယ်ရှင်းပြောရရင်ကျွန်တော်မြင်မှုသမျှ Poco ဖုန်းတွေထဲမှာတော့အားမရဆုံးတန်တယ်လို့မထင်ရဆုံးဖုန်းပဲဒီဒေါ်လာဈေးနဲ့ကြောင့်မလို့လည်းဖြစ်နိုင်တယ်ဆိုတော့ secondary phone အနေနဲ့ထားပြီးသုံးတာကလေးတွေကိုပေးဖို့အတွက်အကျန်းပေးသုံးတာအလုပ်ဖုန်းအနေနဲ့သက်သက်ထားတာအဲ့လိုမျိုးတွေအနေနဲ့သုံးမှာဆိုလို့ရှိရင်တော့အဆင်ပြေမှာပါ secondary မဟုတ်ဘဲနဲ့ main phone အနေနဲ့ daily usage သုံးမယ်ဆိုရင်တော့ဒီတဲ့9000 6000လောက်ကိုပို့စိုက်ပြီးတော့ Snapdragon 680ပါတဲ့ Redmi 10C လောက်ကိုတော့အနည်းဆုံးဝယ်ဖို့အကြံပေးခြင်းတယ်ဆိုတော့ခင်ဗျားတို့ရောဒီ Poco C40 ဆိုတဲ့ကောင်မျိုးကိုဘယ်လိုမြင်လဲဘာဖြစ်လို့ဒီ JQL SoC ကိုသုံးလာတယ်လို့ထင်လဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် okay နောက်နေ့မှတွေ့ရပါ